ကဘာကြီးကိုငိမ့်ဆန်းသားရဝါပြောစီရန်အတွက်ဘာသာရေးလူမျိုးရေးတွေမှာငိမ့်ဆန်းစွာအတူရှင်တွဲနေတိုင်းမှုသာဇာတမျှတမှုတိခန့်စိတ်များမြင့်တင်မှုတို့ကိုအလေးထားဆောင်ရွက်သွားကြမှာဖြစ်ပါတယ်အစွန်တရားများကိုရှောင်ရှားပြီးငိမ့်ဆန်းစွာနေတိုင်းလူမှုပြစ်ဒါစေတနာစိတ်ထားကိုလွှမ်းမိုးစေရမှာဖြစ်ပါတယ်တစ်ချိန်တည်းမှာလည်းဒီဝါရမများထုံးကားလာမှုရဲ့နောက်ွယ်အကြောင်းအရာများကိုလေ့လာဖော်ထုတ်ဖြည့်ရှင်းပေးသွားကြမှာဖြစ်ပါတယ်ယောဂကြီးတွေကြီးထွားမလောင်ကုသရမှာဖြစ်သလိုယောဂကိုဖြစ်ထွန်းစေတဲ့အခြေခံအကြောင်းအရာများကိုလေ့လာပြီးယောဂမဖြစ်ပွားအောင်ကြိုတင်ကာကွယ်သွားကြမှာဖြစ်ပါတယ်တရားပို့ဆောင်ရင်းနဲ့သတင်းအချက်လက်ဤပညာများကြောင့်ကမ္ဘာတဝန်းလွှမ်းခြုံပြောင်းလဲမှုဖြစ်စဉ်နဲ့အပြန်လန်မိခုအကျိုးသက်ရောက်မှုတွေဖြစ်လာတဲ့အချိန်မှာအမုံတရားပွားများစေမဲ့သတင်းတွေကိုလူနည်းစုကဖြောင့်ဝေလာသလိုငြိမ်းချမ်းမှုကိုလိုလားတဲ့လူများစုကလည်းငြိမ်းချမ်းမှုနဲ့မြစ်တာတရားကိုပွားများစေမဲ့သတင်းစကားများကိုတုံ့ပြန်ပြန့်ပွားစေရမှဖြစ်ပါတယ်အမုံတရားပွားများစေမဲ့သတင်းတွေကိုလူနည်းစုကဖြောင့်ဝေလာသလိုငြိမ်းချမ်းမှုကိုလိုလားတဲ့လူများစုကလည်းငြိမ်းချမ်းမှုနဲ့မြစ်တာတရားကိုပွားများစေမဲ့သတင်းစကားများကိုတုံ့ပြန်ပြန့်ပွားစေရမှဖြစ်ပါတယ်အမုံတရားပွားများစေမဲ့သတင်းတွေကိုလူနည်းစုကဖြောင့်ဝေလာသလိုငြိမ်းချမ်းမှုကိုလိုလားတဲ့လူများစုကလည်းငြိမ်းချမ်းမှုနဲ့မြစ်တာတရားကိုပွားများစေမဲ့သတင်းစကားများကိုတုံ့ပြန်ပြန့်ပွားစေရမှဖြစ်ပါတယ်။အာဆီယံနိုင်ငံသားရေးဝန်ကြီးတွေနဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးတို့ရဲ့အစည်းအဝေးကိုတက်ဖို့မြန်မာနိုင်ငံကိုရောက်နေတဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးမစ္စတာဂျွန်ကယ်ရီဟာသမရဦးသိန်းစိန်နဲ့နေပြီးတော့မှဒီကနေ့မနေ့10နိုင်ကနေ17နိုင်ခွဲအထိနိုင်ငံတီးကြားတွေ့ဆုံဆွေးနွေးခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲမှာမစ္စတာကယ်ရီကမြန်မာနိုင်ငံပြုပြင်ပြောင်းလဲရေးအောင်မြင်ဖို့အတွက်အမေရိကန်ပြည်ထောင်စုအနေနဲ့ဆက်လက်ကူညီပံ့ပိုးသွားမယ့်အကြောင်းနဲ့မြန်မာအစိုးရအနေနဲ့လည်းရခိုင်ပြည်နယ်ပဋိပက္ခကိုပြည်လည်အောင်ဆောင်ရွက်ဖို့လိုအပ်တဲ့အကြောင်းပြောဆိုသလိုအပြစ်ခတ်ရစဲရင်းနဲ့ငြိမ်းချမ်းရေးဖွဲ့စည်းပုံပြင်ဆင်ရေးကိစ္စတွေကိုမေးမြန်းသွားတယ်လို့သိရပါတယ်။ဒီအကြောင်းကိုသမရပြောခွင့်ရပုဂ္ဂိုလ်ပြန်ကြားရေးဝန်ကြီးဦးရထွတ်ကသတင်းစာရှင်းလင်းပွဲမှာအခုလိုပြောပါတယ်။တစ်ဖက်လုံးကမြင်းသေးစွာနဲ့ဖွဲ့လဲစွာနဲ့အပြုသဘောဆောင်တဲ့ကြံမှာအမြင်ကြီးကလေးချင်းကိုကျွန်တော်လုပ်ခဲ့ပါတယ်။အစွန်ကြီးတဲ့အကြောင်းအရာတွေကတော့ကျွန်တော်တို့နိုင်ငံဆက်ဆံရေးတို့ပြမို့ပြီးလို့ရှိရင်မြန်မာနိုင်ငံမှာနေထိုင်ဆိုင်ရာအကူအညီတွေပုံမပေးရဖို့ဘယ်တော့မှကျွန်တော်တို့စီမောရေးတဲ့ကုံသွေးရင်းနှီးကုန်လမ်းတွေတို့ပြမို့ဆိုတာကျွန်တော်ဆွေးနွေးခဲ့ပါတယ်။အလားတူပဲဒီနေ့ကျွန်တော်တို့ပြောင်းလဲလုပ်ငန်းလုပ်တဲ့အခါမှာအရင်ဆိုင်ရတဲ့စင်ခေါ်မှုတွေဖြစ်တဲ့ရခိုင်ပြည်နယ်တက်တနာနောက်ကနေတိုင်းဆွေးနွေးမှုနိုင်ငံတော်မှာလူခွေဖြစ်တဲ့မှုအခြေအနေလည်းကျွန်တော်ဆွေးနွေးခဲ့ပါတယ်။ဒါပြင်အမေရိကန်နိုင်ငံသားရေးဝန်ကြီးတွေနဲ့ဒီနေ့ဆက်နေခြင်းတမားချုပ်အရင်ခံထားတဲ့အခြေအနေပတ်သက်လို့သူသိခြင်းနဲ့ဆက်လက်လုပ်လဲကျွန်တော်တို့နေမြန်ခဲ့ပါတယ်။အစလိုပဲရောက်ခဲ့ပါလို့မြန်မာနိုင်ငံနိုင်ငံတော်တမားကြီးအနေနဲ့မြန်မာနိုင်ငံမှာဆောင်ရွက်တဲ့ပြည်ပြောင်းလဲရေးလုပ်ငန်းတွေဟာနောက်ကျောင်းပြန်လဲဖို့မရှိဘူး။ရှေ့ကိုပဲဆက်သွားဖို့ရှိတယ်။ဒီလိုရှေ့ဆက်သွားနိုင်အောင်လည်းအမေရိကန်ပါဝင်နိုင်ငံတကာကပါဝင်ဖို့အောင်ဆောင်ရွက်ပေးဖို့လိုအပ်တယ်ဆိုတော့ကြိုကြားလိုက်ပါ။အမေရိကန်နိုင်ငံနေနဲ့ကလည်းဒီကနေ့နေ့ဒီဘက်မှာမြန်မာနိုင်ငံရဲ့ပြည်ပြောင်းလဲရေးလုပ်ငန်းများအောင်မြင်ဖို့ကိုကျွန်တော်တို့နဲ့ရှိတဲ့ရှိသူတွေအတိအမှန်နဲ့ပြုတယ်။တစ်ခါကလည်းအစီအစဉ်ရဲ့စိတ်ခေါ်မှုတွေရှိနေတဲ့အတွက်ကြောင့်လို့ဒီရစံရဲ့စိတ်ခေါ်မှုတွေကိုပြင်ဆင်နိုင်ဖို့အတွက်အမေရိကန်နိုင်ငံကလည်းဆက်နိုင်ကြများအကူအညီဆောင်ရွက်ပေးသွားမယ်လို့သူပြောခဲ့ပါတယ်။အမျိုးဖော်လိုတဲ့အမေရိကန်အရာရှိတွေရဲ့ပြောဆိုချက်အရစာနယ်ဇင်းဖိနှိပ်မှုတွေမွတ်စလင်စန့်ကျင်ရေးဖြစ်ပွားနေတဲ့ကိစ္စတွေအပါအဝင်မြန်မာနိုင်ငံကပြန်လည်ဆိုးဝါးလာနေတဲ့အခြေအနေတွေပေါ်မစ္စတာကယ်ရီကသတိပေးပြောဆိုခဲ့တယ်လို့ AP သတင်းတရက်မှာဖော်ပြထားပါတယ်။ဒါ့အပြင်နောက်နေ့မှာကျင်းပမယ့်အထွေထွေရွေးကောက်ပွဲတွေလွတ်လပ်ပြီးတရားမျှတဖို့အတွက်ရွေးကောက်ပွဲမတိုင်ခင်အခြေခံဥပဒေပြင်ဆင်ဖို့မစ္စတာကယ်ရီကတိုက်တွန်းခဲ့တယ်လို့လည်းဆိုပါတယ်။ဒါကြောင့်လာမယ့်နိုဝင်ဘာလမှာကျင်းပမယ့်အာဆီယံထိပ်သီးညီလာခံကိုသမ္မတဥဘာမတက်ရောက်ဖို့မြန်မာနိုင်ငံကိုလာနိုင်ွယ်ရှိတဲ့အတွက်အဲ့ဒီကာလမတိုင်ခင်မှာတိတာထင်ရှားတဲ့အပြောင်းအလဲတစ်ခုကိုမြင်တွေ့လို့တဲ့အကြောင်းမစ္စတာကယ်ရီကသမ္မတဦးသိန်းစိန်နဲ့လွှတ်တော်အမတ်တွေကိုရှင်းရှင်းလင်းလင်းပြောဆိုခဲ့တယ်လို့ဆိုပါတယ်။ဒါ့အပြင်မြန်မာနိုင်ငံမှာကောင်းမွန်တိုးတက်တဲ့ပြုပြင်ပြောင်းလဲမှုမတွေ့ရဘဲအမေရိကန်အစိုးရကတော့စီးပွားရေးပိတ်ဆို့အရေးယူမှုထပ်ပြီးဖြေလျှော့ပေးဖို့ဖြစ်နိုင်မှာမဟုတ်ဘူးလို့လည်းအမြင်ဖော်လိုတဲ့အမေရိကန်အရာရှိတွေကပြောပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးမစ္စတာဂျွန်ကယ်ရီဟာတောင်ဆန်းစုကြည်နဲ့တက္ကသိုလ်ရိပ်သာလမ်းနေအိမ်မှာ
ที่จะตรวจสอบไหมลูกแอนดีเป็นใจฐานะกับทุกอย่างท่าไหร่ครับเนี่ยชุดข่ายดีเนี่ยเจ้าตัวมีมาเนี่ยเส้นไหนกันเนี่ยมันเลี้ยนไหนที่ทุกอย่างท่าเรียบมาเดียร์ลิซเซอร์ลียามาทอยาเมงโกมันนี่ก็สาดเจ็บไปรับยาเลี้ยงชุดตีนไหลไปที่เชื่อเนี่ยปัตตาบีร์เจ้าตัวมีเนี่ยอุชุยมูอุซอมยูทงาอาราฟิโกคุลูบิโอวาเลชั่นที่นี่เจ้ามาเราอยู่ไหนกันเนี่ยเจ้าก็เลยกูไม่เจอหน้าเจ้าเลยที่เจ้าตีหน้าใครเนี่ยเจ้าก็อุชุยมูนี่แหละเจ้าเลยตีหน้าใครเนี่ยแต่เมื่อว่าไอ้ยูการ์เนี่ยที่ยูการ์เนี่ยอะไรที่ยูการ์เนี่ยไอ้ตัวที่กูเนี่ยที่นี่เจ้าอะไรอยู่ไหนกันเนี่ยชุดข่ายบินในเจ้าตัวมีมาในท้องสนามคนในอัลโตวาลาจุดมาจุดที่อาจจะพิบวากันเลยบริบคารีเจ้าปกมาที่อาลิซเลียามาทัวร์ยาเมงโกซาบิโอทบียงเฮราพิบาร์เจ้าตัวมีในเรื่องมามีการเรียนต่างสุเชียร์คุณลุงมียามาทัวร์ยาเมงโกเปลี่ยนเลยอยู่ตึงเฮราพิเจลุเลตียาบาร์เชุดข่ายบินในจุดมาปีกันในท้องสนามคนในโซนลานีอัลโตวาลาจุดมาพิบวากันเลยบริบคารีเจ้าอยู่ในตัวมีมายามาทัวร์ยาเมงโกทบียงเฮราพิบีมีอูมีเบียปาวโจซาเรมยูเนริมาเปลี่ยนเลยยืดเข็มวิสุวิเมยูเนติชูมารอยามาทอยาเมงโอสเลตทบียนทาเซพิบาร์เรชั่น